င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်လ4ရက်နေ့အတန်လွင့်အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်နမ်မတီစီပင်ဌာနကဦးစီးမှုမင်းညကပြစ်တက်ခံလိုက်ရပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းကားသမားတစ်ယောက်သေဆုံးပြီးတော့ဖုန်ကြီးတစ်ပါးအပါအဝင်3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်သတင်းလွှာတွေထဲမှာတော့စကိုင်းတိုင်းကတာမြို့နယ်အတွင်းမှာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ကလေးငယ်တစ်ယောက်သေဆုံးခဲ့တဲ့အကြောင်းသတင်းပေးပို့ချက်မူဆယ်ကစစ်ရေးတင်းမာမှုကြောင့်နောက်ဆက်တွဲဘာတွေဖြစ်နေပါသလဲအိန္ဒိယအစိုးရရဲ့ခေတ်ပေါ်ကိုရေးအချက်အလက်ကောက်ယူမှုကဒုက္ခသည်တွေနဲ့မြန်မာအတိုင်းဝိုင်းကိုဘလို့မျိုးစိုးရိမ်မှုတွေဖြစ်စေသလဲဆိုတာနဲ့စစ်ကောင်စီကတရင်တပ်ဖွဲ့တွေကိုခံစစ်စည်းပြင်ထားဖို့ဘာလို့အမိန့်ထုတ်ပြန်တာလဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါကချင်ပြည်နယ်မြစ်ကြီးနားမြို့အေးတာယာရက်ွက်ဝင်ယထာတန်လန်းကူနာမှာနမ်ဒီစီပင်တာယာဌာနကဦးစီမှုဩဂုတ်လ3ရက်နေ့ည8နာရီလောက်မှာပြတ်တက်ခံရရတယ်လို့မြစ်ကြီးနားဒေသခံတွေကပြောပါတယ်မနေ့ည8နာရီလောက်မှာအိမ်စီကဖြူနဲ့အေဒင်ရက်ွက်ကနေအေးမြတာယာရက်ွက်ဘက်ကိုမောင်းဝင်လာခြင်းရက်ဝင်းတဲ့လူတစုကတာစီစစ်ဆေးတာကိုရက်မပေးလို့ပြတ်ကတ်ခံရရတာဖြစ်တယ်လို့မျက်မြင်တွေ့ရှိသူတူက KNG ကိုပြောပါတယ်မျက်မြင်တွေ့ရှိသူတွေရဲ့ပြောဆိုချက်အရစစ်ကောင်စီတပ်တွေကကင်းလက်ရင်စစ်ဆေးနေတဲ့အချိန်ပြစ်တက်ခံရရတာဖြစ်နိုင်တယ်လို့ပြောဆိုမှုတွေရှိနေပေမဲ့ KNG အနေနဲ့တော့ဘယ်သူဘယ်ဝါဘယ်အဖွဲ့ကပြစ်တက်သွားတယ်ဆိုတာကိုတော့သိရှိဖို့မြို့မရဲစခန်းကိုဖုန်းနဲ့ဆက်တွေ့ပေမဲ့ဖုန်းလက်ခံဖြေကြတာမျိုးတော့မရှိပါဘူးကာကွယ်ရေးတပ်ဘက်ကတော့သူတို့မဟုတ်ဘူးလို့ပြောဆိုထားပါတယ်ပြစ်တက်ခံရရတဲ့နမ်ဒီစီပင်တာယာရေးဌာနဦးစီမှုဦးဖြိုးဝေဟာတနိုင်းစီပင်တာယာဌာနကနေနမ်ဒီဘက်ကိုပြောင်းရွှေ့သွားတာမကြသေးဘူးလို့ဆိုပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းကားသမားတစ်ယောက်သေဆုံးခဲ့ပြီးဖုန်ကြီးတစ်ပါးအပါအဝင်ဒေသခံ3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မော်တောင်ကောက်ဝက်ရွာနာမှာဩဂတ်လ2ရက်နေ့ညကဖြစ်ပွားခဲ့တဲ့လက်နက်ကန်အဖွဲ့အစည်းတွေကြားကတိုက်ပွဲအတွင်းကားသမားတစ်ယောက်ထိမှန်သေဆုံးခဲ့တာလို့မူဆယ်မြို့ကမြင့်မြတ်ပါရမီအသင်းတာဝန်ရှိသူကပြောပါတယ်။ပြစ်ခတ်မှုဖြစ်ပွားခဲ့တဲ့လက်နက်ကင်အဖွဲ့အစည်းတွေကိုတော့မသိရသေးဘူးလို့ဆိုပါတယ်။ဒါ့အပြင်ဩဂတ်လ2ရက်နေ့မနက်9နာရီလောက်တုန်းကလည်းမူဆယ်မြို့နယ်တန်ခမ်းရွာနားမှာစစ်ကောင်စီတပ်နဲ့တအံအမျိုးသားလူမျိုးရေးတပ်မတော် PSLF TNL တို့အကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းမှာတော့ဒေသခံ2ယောက်ထိမှန်ဒဏ်ရာရရှိခဲ့ကြပါတယ်။ကရင်ပြည်နယ်မြဝတီမြို့မြောက်ဘက်ရှိရှေကုတ်ကိုဒေသမှာအွန်လိုင်းလူလိန်လုပ်ငန်းတချို့ရပ်နားထားရပြီးတဲ့နောက်အင်ခန်းငားနေထိုင်တဲ့သူတွေနေပါလာတယ်လို့ရှေကုတ်ကိုဒေတာခံတယောက်ကပြောပါတယ်ရှေကုတ်ကိုဒေတာကိုထိုင်းနိုင်ငံဘက်ကလက်စစ်မီဖြတ်တောက်လိုက်တဲ့အပြင် Wi-Fi Internet line ပါဖြတ်တောက်လိုက်တာကြောင့်ကာစီနိုလောင်းကစားနဲ့ online လူလိန်ခေါ်တဲ့လုပ်ငန်းတချို့စွန်လ20ရက်နေ့အစပြီးရပ်နားလိုက်ရတာဖြစ်ပါတယ်အဲ့ဒီလုပ်ငန်းမှာအလုပ်လုပ်ကိုင်နေကြတဲ့အလုပ်သမားတွေလည်းနေရပြန်သွားကြတာကြောင့်အင်ခန်းငားနေထိုင်သူတွေနေပါသွားလို့အခန်းစင်းနှုံးတွေကျဆင်းသွားပြီလို့ရှေကုတ်ကိုဒေတာခံတယောက်ကလည်းပြောပါတယ်တရုတ်လူမျိုးတွေအပြင်တခြားနိုင်ငံခြားသားတွေပါလုပ်ကိုင်နေတဲ့ကာစီနိုလောင်းကစားရုံလုပ်ငန်းတစ်ခုနဲ့အွန်လိုင်းလူလိန်ခေါ်လုပ်ငန်းတစ်ခုကိုရပ်နားထားရပြီးအဲ့ဒီလုပ်ငန်းကအလုပ်တမန်60ကျော်အလုပ်ပြုတ်သွားခဲ့ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစကိုင်းတိုင်းကတာမြို့နယ်အတွင်းမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ကလေးငယ်တယောက်သေဆုံးခဲ့ပါတယ်။အဲဒီအကြောင်းကိုတော့ကချင်သတင်းဌာနကအမိုးကသတင်းပေးပို့ထားပါတယ်။စကိုင်းတိုင်းကတာမြို့နယ်ကလုံရွာမှာရောက်နေတဲ့စစ်ကောင်စီတပ်တွေက AOR မြို့ရဲ့အရှိတ်ကံအင်းရွာတိုက်နယ်အုပ်စုဘက်ကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့လို့အင်းရွာအုပ်စုဦးစောကျွန်းရွာကကလေးငယ်သေဆုံးခဲ့ရတာလို့ကတာမြို့နယ်ကကာကွယ်တပ်ဖွဲ့ဝင်တူကပြောပါတယ်။
အဲ့ဒီကလေးငယ်ဟာလက်နဲ့ကြီးကြီးစားကြောင်ဘိုက်ပွင့်ထွက်တန်ရာရရှိခဲ့တာဖြစ်ပြီးတော့အင်းရွာကဆေးရုံအရောက်ဩဂုတ်3ရက်နေ့ညမှာတည်ဆုံသွားတာဖြစ်တယ်လို့ကတားကာကွယ်တပ်ကတာဝန်ရှိသူတွေကအခုလိုပြောပါတယ်ကလုံးရဲ့ရေသားစိတ်ကနေဒီမှာပြောအရှိတကံပေါ့ကလုံးနဲ့ဆိုတော့နှစ်နဲ့ခက်ဆိုင်ဖြစ်တဲ့ဥသောကျွန်းရွာကိုလမ်းဒီမှာလက်နဲ့ကြည့်နေလမ်းကြတာပြအဲ့အချိန်မှာပဲအဲ့ဥသောကျွန်းရွာကကလေးမလေးတယောက်ကိုတိမှန်နေပြတိမှန်ပြီးမှည10နာရီလောက်ကိုဆုံးသွားပဲဆိုပြီးမှကျွန်တော်တို့ရှိတော့ message တွေတင်ခဲ့လေပြလက်နဲ့ကြည့်ကြည့်တိမှန်ခဲ့တဲ့ကလေးငယ်ဟာအသက်10နှစ်ဝန်းကျင်ရှိတဲ့မိန်းကလေးငယ်ဖြစ်ပြီးတော့ဥသောကျွန်းရွာကဥဖို့ဆိုင်နဲ့ဒေါ်ဆယ်တို့ရဲ့သမီးဖြစ်တယ်လို့သိရပါတယ်လက်နဲ့ကြည့်နဲ့ပြစ်ခတ်ခဲ့တဲ့စစ်ကောင်စီတပ်ဖွဲ့တွေဟာမန္တလေးကနေကချင်ပြည်နယ်ဘက်ကိုအေယာဝတီမြစ်ကြောင်းအတိုင်းဦးတည်တက်လာနေတဲ့စစ်တင်းမောတွေကိုလုံခြုံရေးယူပေးနေတဲ့ခမရ369နဲ့ခမရ339တပ်ဖွဲ့တွေဖြစ်ပြီးတော့အင်အား100ကျော်လောက်ရှိတယ်လို့ကာကွယ်တပ်ဖွဲ့တွေဘက်ကပြောပါတယ်လက်ရှိကတားမြို့နယ်မှာရေကြောင်းရောကုန်းကြောင်းမှာပါစစ်ကောင်စီတပ်ရဲ့စစ်ကြောင်းတွေရှိနေတဲ့အတွက်အေယာဝတီမြေယိုးတစ်လျှောက်ကရွာတွေအလုံးကဒေသခံတွေဟာဘေးလွတ်ရာတောတောင်တွေထဲထွက်ပြေးတိမ်းရှောင်နေကြရပါတယ်ခင်ဗျာရှမ်းပြည်နယ်မူဆဲခရိုင်အတွင်းကစစ်ကောင်စီတပ်နဲ့တအားအမျိုးသားလွတ်မြောက်ရေးတပ်မတော် PSLF TNL တို့အကြမ်းကစစ်ရေးတင်းမာမှုတွေကြောင့်မူဆဲမြို့နယ်တဲကနတ်မုံကျေးရွာအုပ်စုမှရှိတဲ့ဈေးလဲပိတ်ခဲ့ရတဲ့အပြင်ဒေသခံရံနဲ့ကြီးလဲစစ်ဘေးရှောင်နေရပါတယ်။ဘာကြောင့်တင်းမာမှုတွေဖြစ်နေတာလဲ။ဒေသခံတွေရဲ့စိုးရိမ်ချက်ကဘာတွေလဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းနောက်နောက်ကတင်ဆက်ထားပါတယ်။ရှမ်းပြည်မူဆယ်ခရိုင်မူဆယ်မြို့နယ်နမ်အောင်ကျေးရွာအုပ်စုအတွင်းမှာစစ်ရေးတင်းမာမှုတွေရှိနေတဲ့အတွက်ထိတွေ့တိုက်ပွဲပုံမှုပြင်းထန်လာမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်။ဩဂတ်လ3ရက်နေ့ဟာနမ်အောင်ဈေးနေ့ဖြစ်ပေမဲ့စစ်ရေးတင်းမာမှုတွေကြောင့်ဈေးမဖြစ်တဲ့အပြင်ဆိုင်ခန်းတွေကလည်းပိတ်ထားရတယ်လို့ဒေသခံတွေကရှမ်းတန်တော်စင်ကိုပြောပါတယ်။ဝန်ကြီးအကျိုးဝန်ကတမ်းအမေကတမ်းမဘုတ်တယ်နော်။ဒီနေ့ကနမ်အောင်ဈေးနေ့ဖြစ်ပေမဲ့စီတဲ့လူရှိတာတနာရီတော်မပြည့်ဘူးတချို့ရွာကနေစီရောင်းဖို့လာတဲ့သူတွေကလည်းအ мян တိမ့်ပြီးအ мян ပြန်တာနေ့ကလည်းရွာနောက်လက်နဲ့ကြီးကြွက်ွဲတယ်တိခိုက်မှုကတော့မရှိဘူးနမ်အွန်ရွာခန့်တွေအပြစ်မထွက်ဖို့လဲတွေမတွားဖို့ TNLE ကညွှန်ကြားထားတယ်ဘွာတယောက်မလုံးလုံးမတီကောင်းဝေးလဲအတူအလား TNLE စင့်အားများပြားနဲ့ရွာထဲဝင်လာပြီးတော့ရွာသားတွေကိုစစ်ဆောင်ခိုင်းဖို့ညွှန်ကြားခဲ့တယ်စစ်ကောင်စီကလည်းလက်နဲ့ကြီးနဲ့လမ်းပစ်တယ်ဒီပြတဲ့ဘွားမဖြစ်သေးပေမဲ့ TNNR ရွာထဲဝင်နေတာရဲ့စစ်ကောင်စီကလက်နက်ကျင်းနဲ့လမ်းပစ်တာတွေကြောင့်တိုက်ပွဲကပိုပြင်းထန်မှထင်တယ်။ TNNR စစ်ကြောင်းကျေးရွာထဲဝင်လာတဲ့အတွက်ကောင်းဝင်းကျေးရွာတည်တက်ခံ100ကျော်ကလုံချုံရေးအရနမ်အွန်ကျေးရွာမှာရှိတဲ့ခရစ်ရှန်ဖျားကျောင်းနဲ့မူဆယ်မြို့နမ်ခမ်းမြို့ပေါ်ကိုစစ်ဆောင်ထွက်ပြေးသွားရတယ်လို့လည်းတည်တက်ခံတွေကပြောပါတယ်။ဘွားရဲ့အဝေးဟောင်းကျင်းတော့ပြောင်းသွားစေ။ဟောက်ထားတယ်။ကျောင်းတိုင်းကောင်းဝင်းကပါကျေးရံမယ်လားဇလန်ထဲမှာလည်းစစ်သားတွေဝင်ပြီးနေရယူနေလို့အရန်ကိုကြောက်နေရတယ်ရွာထဲမှာလက်နက်ကြီးထိတဲ့အိမ်နှလုံးလည်းမပြင်ရသေးဘူးတချို့ကတော့စစ်ဆောင်တွားကြပေမဲ့တချို့ကတော့လည်းမဆောင်မဲနဲ့အခြေအနေကိုစောင့်ကြည့်နေကြတယ်နှစ်ဖက်စစ်ရဲကတော့တင်းမာနေတဲ့အနေထားရှိနေပါတယ်မူဆယ်မြို့နယ်အတွင်းမှာစွန်လိုင်လကုံပိုင်းကနေစတင်ပြီးတော့စစ်ကောင်စီတပ်ဖွဲ့နဲ့ TNLA တပ်ဖွဲ့တို့အကြားတိုက်ပွဲပေါင်း9ကြိမ်ထက်မနည်းဖြစ်ပွားခဲ့ပြီးတော့လက်ရှိအချိန်ထိနှစ်ဖက်စီရေတင်းမာနေဆဲဖြစ်ပါတယ်။အိန္ဒိယနိုင်ငံမှာဝင်ရောက်ခိုးလုံနေကြတဲ့မြန်မာနိုင်ငံကအစ်စ်ဘေးရှောင်တွေရဲ့ဇီဝအမှတ်တမ်းတွေဖြစ်တဲ့ကိုယ်ရေးအချက်လက်တွေကိုလက်ပွေနဲ့တွဲပြီးအိန္ဒိယဘဟုအစိုးရကစတင်ကောက်ယူနေပါတယ်။အခုလိုမျိုးကောက်ယူနေတဲ့အပေါ်အိန္ဒိယအခြေစပ်အရက်ဖက်အဖွဲ့စည်းတစ်ခုဖြစ်တဲ့အိန္ဒိယ for မြန်မာအဖွဲ့ကအပြင်းအထန်ကန့်ကွက်ရှုံချပြီးချက်ချင်းရပ်တန့်ဖို့ကိုလည်းတောင်းဆိုထားပါတယ်။မြန်မာစစ်ဘေးရှောင်တွေရဲ့ဇီဝအမှတ်တမ်းကောက်ယူမှုကဘလောက်ထိစိုးရိမ်စရာရှိနေပါသလဲ။ဘလို့အကျိုးဆက်တွေဖြစ်လာနိုင်လဲဆိုတာကိုတော့ Saliva Corp ကစူးစီးထားပါတယ်။မြန်မာနိုင်ငံရဲ့ PDP ခါကြောင့်အိန္ဒိယနိုင်ငံအရှိမျောက်ဒေသမီဇိုရမ်ပြည်နယ်နဲ့မဏိပူရာပြည်နယ်တို့မှာခိုးလုံနေကြရတဲ့မြန်မာနိုင်ငံကထောင်ထဲရှိတဲ့စစ်ဘေးရှောင်ပြည်သူတွေရဲ့ biometric လို့ခေါ်တဲ့ဇီဝမှတ်တမ်းတွေကိုအိန္ဒိယပြည်ထောင်ရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်နဲ့တစ်ဆိုင်ရာပြည်နယ်တာဝန်ရှိသူတွေကဇူလိုင်လကုန်ပိုင်းကစလို့ကောက်ခံနေခဲ့တာဖြစ်ပါတယ်။မြန်မာစစ်ဘေးရှောင်3000ကျော်နေထိုင်တဲ့မီဇိုရမ်ပြည်နယ်မှာတော့ရှီဟာနဲ့ဂျန်ဖိုင်းခိုင်ကစစ်ဘေးရှောင်စခန်းတွေမှာဇီဝမှတ်တမ်းတွေကိုစတင်ကောက်ခံနေပြီးခုလိုကောက်ယူနေတဲ့အခြေအနေနဲ့ပတ်သက်လို့ဂျန်ဖိုင်းမြို့ TI စစ်ဘေးရှောင်စခန်းမှာနေထိုင်တဲ့ CDN ဝန်ထမ်းကိုတက်ပိုင်ကခုလိုပြောပါတယ်။ကျိုးအားလုံးကောက်တယ်ဟုတ်တယ်။ကျွန်တော်တို့ CDN သမားတွေလည်းကောက်တယ်။ဟိုအောက်ကအရတားရှိပေးဆောင်ဖွဲ့တွေလည်းကျွန်တော်ကောက်စခန်းမှာလာတယ်။ကျွန်တော်တို့ကတူချင်းပေါက်တာပေါ့။တူချင်းကောက်တော့ဟိုတဘော
ฉันว่าไม่มาสิละเรียกเป็นเนี่ยยี่กูยี่เป็นเนี่ยแต่อภัยเนี่ยยี่กูยี่เป็นเนี่ยอเมียนยี่กูยี่เป็นเนี่ยที่มาที่ซีเรียมเราละเป็นเนี่ยที่มาซีเรียมเราแต่เลยที่ที่มิโซรัมจีเนี่ยที่ไอเดียไอเกมูเป็นเนี่ยแต่เลยที่ขณะกูมาบ้านมาท้าสิแต่เลยอยากกับเป็นอะไรเลยไออะไรดีอะรู้ว่ามีแล้วป่วยอยู่ละบ่ถ้าป่วยใหญ่ละบ่คุณรู้สิว่ามันแต่หน่วยแล้วก็อยู่ในขามาสิบช่องหน่วยกูจะส่งเดียชิมพิอาราเมียวไม่ใช่ดาจังบ้าจังก็อยู่ในสุรากูไม่ตีอะဘူးလို့သူကဆိုပါတယ်အာနာဒိတ်စကောင်းဆောင်တွေနဲ့နီကက်တဲ့ဆက်ဆံရေးရှိနေတဲ့အိန္ဒိယအစိုးရအနေနဲ့ခုလိုမြန်မာစစ်ဘေးချောင်းတွေရဲ့ဇီဝမှတ်တမ်းကောက်ယူမှုတွေကိုအပြည့်အထန်ကန့်ကွက်ချုပ်ချပြီးရှေ့ချင်းရက်တက်ဖို့အိန္ဒိယဖို့မြန်မာအဖွဲ့ဦးဆောင်သူဆလိုက်ဒိုခါကပြောပါတယ်ဒီဘိုင်ိုမက်ထရစ်ကောက်ခံမှုတွေလှုပ်လာတဲ့ခါကျတော့ကျွန်တော်တို့ဒီဘိုင်ိုမက်ထရစ်ကိုစစ်ဆမ်းမတရားနည်းလမ်းနဲ့အသုံးပြုမှအောင်ဆိုရင်လည်းနိုင်ငံကြီးအမှုကိစ္စဆောင်တင်းဆောင်လာတဲ့သူတွေဥမာရှိနောက်ကမှဒီစစ်သားစီတန်ကိုပါဝင်တော့ကျွန်တော်တို့ဒီနိုင်ငံကြီးကိစ္စဆောင်ဝရန်တီဖြစ်လာတဲ့သူတွေဒီနိုင်ငံမှာပို့ဖို့ဘယ်လိုဖန်ဆီးပြီးတော့မှမြန်မာနိုင်ငံကိုပြန်ပို့မှာကျွန်တော်တို့ဆိုရင်လည်းနောက်ဒုတိယချက်ကတော့ဒီမူကြီးဆေးဝါးမှုကိစ္စပါဝင်အာမနိပိုလ်ပြစ်ပခါကမြန်မာနိုင်ငံသားတွေကြောင့်ဖြစ်တယ်ဆိုတဲ့ဟာလေးဆွဆွချက်တွေလည်းရှိခဲ့ပြီးဆိုတော့ဒီလိုရာဇဝတ်မှုတွေပေါ်မှာဒီဘိုင်ိုမက်ထရစ်ကိုအသုံးချပြီးတော့မှဆွဆွချက်တွေဖြစ်လာမှာလို့ဆိုရင်ဆိုတော့ဒီဆိုရင်ချက်တွေကြောင့်ကျွန်တော်တို့ကန့်ကွက်တာဖြစ်တယ်မြန်မာစစ်အုပ်စုနဲ့အနိကတနမန်ဆက်ဆံရေးရှိနေတဲ့အိန္ဒိယအစိုးရထံတို့အချက်လက်တွေပေးအပ်ထားမြန်မာဒုက္ခတွေကြောင့်မှလည်းဆိုရင်ပုံပန်မှုတွေတိုးပွားနေတယ်လို့ client ဒုက္ခကပြောပါတယ်စစ်ကောင်စီကတိုက်ရင်တက်ဖွဲ့တွေရဲ့ခံစစ်စည်းကိုတေချာပြင်ဆင်ကြဖို့ညွှန်ကြားချက်ထုတ်ထားတယ်လို့သတင်းတွေထွက်ပေါ်နေပါတယ်ဒီအကြောင်းကိုတော့တန်လွင် time သတင်းဌာနကခရစ်စတီနာကတင်ဆက်ပေးထားပါတယ်ရှင်လက်နက်ကင်တော်လိုင်းရင်တက်ဖွဲ့တွေနဲ့မြေပြင်တိုက်ပွဲရင်ဆိုင်နေရတဲ့စစ်ကောင်စီကနိုင်ငံတော်ဝန်ရှိတိုက်ရင်တက်ဖွဲ့တွေအနေနဲ့ခံစစ်အတွက်စစ်ရေးပြင်ဆင်မှုနဲ့စိတ်ဓာတ်မြင့်တင်ရေးစီမံချက်တွေစနစ်တကျလှုံ့ဆော်ထားဖို့ပြုတ်ဝက်ညွှန်ကြားလာပါတယ်ပြီးခဲ့တဲ့ဇူလိုင်နောက်ဆုံးပတ်အတွင်းပြုလုပ်ခဲ့တဲ့စစ်တပ်ထိပ်ပိုင်းအစည်းအဝေးမှာတပ်ရင်းတပ်ဖွဲ့တွေလိုက်နာဖို့အချက်ဆယ်ချက်ပါစီမံညွှန်ကြားချက်ကိုလျှို့ဝှက်အနေနဲ့ထုတ်ပြန်လာတာလို့စစ်တပ်နဲ့နှီးဆက်တဲ့အတိုင်းဝိုင်းစီကသိရပါဗျ။အဲ့ဒီညွှန်ကြားချက်မှာတော့တပ်ရင်းတပ်ဖွဲ့တွေအားလုံးဒရုန်းတိုက်ခိုက်မှုအန္တရာယ်ကာကွယ်ရေးလျှို့ဝှက်မျှော်စင်တွေတည်ဆောက်ဖို့တပ်ရင်းတပ်ဖွဲ့ဌာနချုပ်တွေရဲ့လုံခြုံရေးအတွက်တပ်စကန်ပတ်လည်မှာဆက်သွယ်ရေးမြောင်းတွေတူဖော်ဖို့နဲ့တချန် CEO တွေရဲ့အတွင်းစီ6ပေပတ်လည်အတွင်းနေမိုင်းတိုင်မိုင်းကြီးကြံမိုင်းတွေတက်ဆင်ထားရှိဖို့ဖြစ်ပါတယ်။နောက်ချန်အင်အားဖြစ်တဲ့စစ်သည်ရဲမီမိခိုအားလုံးကိုလုံခြုံရေးဆိုင်ရာညွှန်ကြားချက်တွေအတိုင်းအတိအကျလိုက်နာစေရေးဇက်တိုက်လေ့ကျင့်မှုတွေပြုလုပ်ဖို့နဲ့မိမိတက်ကိုမိမိရဲ့မိသားစုလိုမျိုးသဘောထားပြီးကာကွယ်စောင့်ရှောက်သွားကြဖို့တန်းစီချိန်တွေနဲ့မိသားစုဆွေးနွေးပွဲတွေမှာတရင်မှုတွေကဥဆောင်ဆွေးနွေးတာဖို့လဲပါဝင်ပါတယ်အခုလိုတက်တွင်းစစ်တီတွေကိုညွှန်ကြားလာတဲ့အပေါ်အညာဒေတာအခြေဆိုင်96ဆိုကြား PDF တာဝန်ခံကိုစရာလွင်ကတော့သူတို့စခန်းတွေမကြရေးခံစစ်အတွက်ဦးစားပေးပြင်ဆင်လာလို့သုံးသပ်ပါတယ်သူတို့ဘက်ကရောရောတယ်မှာထိခိုက်ဆုံးရှုံးတဲ့အပိုင်းတွေများတယ်သူတို့ခုခံစစ်ကိုသူတို့ရောက်နေတယ်ဆိုတော့သူတို့ရဲ့ခံစစ်စီးကိုလုံအောင်သူတို့ပြင်ဆင်တယ်လို့ကျွန်တော်မြင်တယ်နောက်တစ်ခုကသူတို့အချင်းတွေလည်းသူတို့မင်းတွေ့တဘောပေါက်နေလို့ယူဆတယ်စက်ကောင်စီကတော့အခုကာလာဟာနိုင်ငံတော်အလုံးကျုံရင်အရေးပေါ်ကာလာဖြစ်လို့မိမိတို့နဲ့မသက်ဆိုင်တဲ့သတင်းတွေဗီဒီယိုကလစ်တွေကိုလုံးဝကြည့်ရှုခြင်းမပြုဖို့အကြီးအကဲတွေကိုယ်တိုင်လိုက်လံစစ်ဆေးကြည့်ကြသွားဖို့ကိုလည်းညွှန်ကြားလာတာပါ CDN ပိုးကြီးကောင်းသူဝင်းကတော့တပ်ရင်းတွေဝင်ရောက်တိုက်ခိုက်ခံရတော့မယ့်အထီကိုရည်ရွယ်ထားတဲ့အတွက်စက်ကောင်စီကအခုလိုပြင်ဆင်လာတာလို့တာလွန်တိုင်းကိုပြောပါတယ်ပေါ်တော့ဒီတိုင်းနေကိုလာတိုက်ခံရတော့မယ်ဘလောက်ထီကိုဒါရွယ်ထားတဲ့အတွက်အဲတူတိုးတွေဒီမျိုးတွေဒါပြင်ဆင်လာတဲ့အနေထားမျိုးတွေအေးဖြစ်ပါတယ်တစ်ဖက်မှာလည်းစီရေးတင်းမာတဲ့ဒေတာတချို့ကိုတော့စစ်ကောင်စီဘက်ကအင်အားအလုံးရင်းနဲ့လက်နက်ရိတ်ခါဖြည့်တင်းမှုတွေလှုပ်ဆောင်လာနေပြီးဒေတာကာကွယ်ရေးတပ်ဖွဲ့နဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတချို့ရဲ့ဂျားဖြတ်တိုက်ခိုက်မှုတွေကိုလည်းခံနေရတာဖြစ်ပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။